Hello အားလုံးဝင်မင်္ဂလာပါဒီနေ့မှာတော့ဒီ 3.7 volt battery အသွင်းဖို့တော့เนาะခက်ခဲနေတဲ့သူများအတွက်ကျွန်တော်ကနီလန်ကောင်းလေးတစ်ခုကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်နီလန်လေးကတော့ဒီ BMS circuit မဝင်နိုင်တဲ့သူတွေပေါ့เนาะဒီဝယ်ဖို့အတွက်ခက်ခဲရှိနေတဲ့သူတွေအတွက်ဒီမှာ mobile phone battery ကနေပေါ့เนาะ phone battery ကနေအလွယ်တကူရရှိနိုင်မယ်ဒီBMS circuit လေးအကြောင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ဗီဒီယိုလေးကိုစိတ်ဝင်စားတဲ့ဆိုတော့ဆုံးဒီ like ပါကြည့်ရှုပေးကြပါဗီဒီယိုတစ်တွေတင်လိုက်ပြီးအောင်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပေးခဲ့ဖို့မြင်တမ်းရခံပါနော်ဒါဆိုရင်စီစဉ်လေးကိုစလိုက်အောင်အဲ့တော့ဒီ BMS circuit မှာဆိုလို့ရှိရင်ပေါ့နော်ဒီ battery အစုပ်တွေပေါ့နော်အစုပ်တွေမှာဆိုလို့ရှိရင်ဒီ BMS circuit လေးကပါတယ်ပေါ့နော်ဒါပေမဲ့သတိမထားမိတော့လွတ်ပြေးမိတယ်ပေါ့နော်အဲ့တော့ဒီကောင်လေးကိုအရင်ဆုံးခွာကြည့်လိုက်နော်တော့ဒီမှာဘောလေးကိုခွာကြည့်လိုက်မယ်ဒါဆိုလို့ရှိရင်ဒီမှာသူကဒီမှာဝိုင်ယာနှစ်ခုဆက်ထားတယ်ပေါ့နော်ဒီမှာတစ်ချောင်းဒီဘက်မှာတစ်ချောင်းပေါ့နော်ဝိုင်ယာနှစ်ခုဆက်ထားတယ်အဲ့ကောင်လေးတွေကိုဖြုတ်လိုက်မယ်နော်အဲ့တော့ဒီမှာဒီဘောလေးကိုဒီမျိုးလေးဆွဲနိုင်လိုက်နော်ဒါဆိုလို့ရှိရင်ဒီမှာကတော့စကလေးပေါ်လာပြီနော်ပြီးရင်ဒီမှာနော်ဒီလိုလေးနိုင်လိုက်ပါဒါဆိုလို့ရှိရင်ဒီမှာသူ့ရဲ့စကလေးပေါ်လာနော်နော်ဒီလိုခွာလိုက်ပြီဆိုရင်ဒီမှာစကလေးပေါ်လာပြီဆိုတော့ဒီကောင်လေးကိုဖြုတ်လိုက်ဖြုတ်လိုက်မယ်ဒီဘက်ကိုလည်းဖြုတ်လိုက်ဒါဆိုရင်ဒီစကလေးရသွားပြီပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်ဒီကောင်မလိုအပ်တော့ဘူးပေါ့နော်ဒီကောင်မလိုအပ်တော့ဆိုတော့ဒီကောင်လေးကိုလွတ်ပြနိုင်မယ်ဒါလေးကိုအရင်ဆုံးလွတ်ပြလိုက်မယ်ပေါ့နော်ပြီးပြီဆိုတော့လည်းဒီမှာမြင်ရလားမသိဘူးနော်ဒီမှာဘက်ထရီအနှုတ်တယ်နော်ဘက်ထရီအနှုတ်ဒီမှာbattery အပေါင်းနေเนาะ battery အပေါင်းပါတယ်အဲ့တော့ဒီကောင်ကို battery နဲ့ join မှာပေါ့เนาะ battery နဲ့ join မယ် join ပြီးတော့ဒီကနေအားသွင်းမယ်ပေါ့เนาะအဲ့တော့ဒီမှာဆိုလို့ရှိရင်လည်းသူကเนาะဒီမှာ P+ ဒီမှာ P- နဲ့အလဲက T ဆိုပြီးရေးတာเนาะအဲ့တော့ဒီ P+ ဆိုတာကဒီဘက်ကလေးကိုပြတာပါเนาะဒီဘက်ကအပေါင်းဒီဘက်ကအနှုတ်ပေါ့เนาะဒီဘက်ကအနှုတ်ဒီအလဲက T ဆိုတော့မလို့ပေါ့เนาะဒီကောင်ကအဲ့တော့ဒီမှာဆိုလို့ရှိရင်လည်းဒီမှာ battery minus ဒီမှာ battery plus ဆိုပြီးပြတာနော်အဲ့တော့အရင်ဦးဆုံးနေနဲ့ဒီမှာ battery 3.7 volt battery ကိုအရင်ဆုံးဒီမှာတတ်လိုက်မျိုးပေါ့နော်ဒီမှာ battery အနှုတ်ဆိုတော့အနှုတ်ဘက်ကိုတတ်မယ်နော်ဒါဆိုလို့ရှိရင် battery အနှုတ်ကိုအရင်တတ်လိုက်ပြီးပြီးပြီဆိုရင်ဒီမှာ battery အပေါင်းတတ်မယ်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဒီမှာဘက်ထရီအနှုတ်နဲ့ဘက်ထရီအပေါင်းနဲ့တက်ပြီးသွားပြီပေါ့နော်တက်ပြီးပြီဆိုလို့ရှိရင်ဒီမှာအာသွင်းမဲ့နေရာလေးပေါ့နော်အာသွင်းမဲ့နေရာလေးအဲ့တော့ဒီရှိပြီးသွားပြီဆိုတော့ဒီမှာ 1N400 ဒိုင်အုပ်ကိုဒီမှာ B black ကိုတော့ join မယ်နော်ဒီနေရာလေးမှာ join လိုက်မယ်ဒါဆိုလို့ရှိရင်ဒီရပြီနော်ရပြီဆိုတာနဲ့ပြီးပြီဆိုတာနဲ့ဒီမှာပေါ့နော် 1K resistor ရဲ့ LED တစ်လုံးရပေါ့နော် LED ရဲ့ minus ကဒီ B minus ကိုသွားမယ် LED ရဲ့အပေါင်းကဒီမှာ 1K နဲ့ဒီ diode ကိုသွားမယ်ပေါ့နော်ဒီလိုမျိုးလေးပါနော်အဲ့တော့ဒီမှာဒီလိုဆက်လိုက်ပြီးရင်ပြီးတော့ဒီမှာဒီကောင်လေးကိုချွန်လိုက်မယ်နော်ဒီ resistor နဲ့ဒီ diode တွေကိုဒီမှာပူပြီးတော့ချွန်ရအောင်ဒါဆိုလို့ရှိရင်တော့စကလေးအပ်ပြီးသွားပါတော့เนาะဒီမှာဘက်ထရီကိုတက်ထားမယ်တက်ထားပြီးအခုဒီမှာဒါဆိုလို့ရှိရင်ဒီမှာဒါဆိုလို့ရှိရင်ဒါကဖုန်းအားသွင်းကြိုးရလည်လာမယ်ဒီမှာပေါ့เนาะ5 volt ကြိုးလीပါเนาะ5 volt အားဝင်ကြိုးပါအဲ့တော့အဲ့အားဝင်ကြိုးရဲ့အပေါင်းကိုဒီနေရာမှာတက်မယ်
တ်မယ်အနှုတ်ကိုဒီ B9 ထဲမှာလိုက်တက်မယ်ဒါဆိုလို့ရှိရင်တော့ဒီ circuit ကပြီးသွားပြီပေါ့နော်အဲ့တော့အရင်ဆုံးဒီ battery ကိုအရင်ဒီမှာဖြုတ်လိုက်မယ်နော်ဒီကောင်ရဲ့ဘိုးဘလောက်ရှိလဲတစ်ချက်ကြည့်ကြည့်အရင်ဆုံးဒီကောင်ရဲ့ဘိုးကိုတစ်ချက်တိုင်းကြည့်လိုက်မယ်ပေါ့နော်တိုင်းကြည့်လိုက်ပြီဆိုတော့ဒီမှာဟိုဒီမှာပေါ့နော် 4.09 ဗို့เนาะ 4.09 ဗို့အဲ့တော့ဒီကောင်းလေးကိုခဏချတာမယ်ပြီးရင်ဒီမှာအသွင်းကြည့်လိုက်ပါဘောเนาะဒီမှာတက်လိုက်ပြီးတက်ပြီးဆိုတော့လည်းဒီမှာပလတ်ထိုးလိုက်ပြီเนาะပလတ်ထိုးလိုက်ရင်မီလေးလင်းလာပြီဒီမှာလင်းလာပြီဆိုတော့လည်းဒီကောင်းအားဝင်နေပြီเนาะအဲ့တော့ဒီကောင်းဘိုးတက်လာမတက်လာတစ်ချက်ကြည့်ကြည့်လိုက်ပါဘောเนาะဒါဆိုရင်ခုနကတော့ 4.09 เนาะအခုဒီမှာ 4.23 မှာเนาะเนาะ 2.4 အဝင်ကောင်းပါတယ်เนาะဒါ 2.4 တက်လိုက်ကြာဖြစ်နေเนาะဒါဆိုရင်ဒီတော့အဝင်နေပြီဗောနော်ခဏစောင့်ကြည့်လိုက်မယ်ဒီကောင်လေးကဆိုရင်တော့သူကအမ်ဒီဘိုးပွိုင်းဘိုးပေါ့နော်4.3ဘိုးကိုရောက်ပြီဆိုရတယ်ဒီ4.2829လောက်ရောက်ပြီဆိုရတယ်သူကလူအော်တိုဖြတ်ချသွားတာပေါ့နော်အဲ့တော့ကိုကအားကိုပို့ပြီးတော့တွင်မိမှာကိုစိတ်ပူစရာမလိုဘူး over ဘိုးတွေကိုလည်း protection လုပ်ပေးတယ်ပေါ့နော်အဲ့တော့ဒီ circuit ကရန်ကိုသုံးဝင်ပါတယ်မှာပေါ့နော်2.7ဘို1.8ဘို အဲ့တော့ကျွန်တော်ရဲ့ဗီဒီယိုလေးကိုကြိုက်နေတဲ့ဆိုရင်တော့လိုက်ရယ် share လုပ်ပေးထားပေးပါတော့ဒါမှဒီမသိတဲ့တငယ်ချင်းတွေလည်းကြည့်ရှုလို့ရအောင်လို့ပါနော်ပါနော်28ဘူးရောက်သွားပြီဆိုတော့လေသူကအော်တိုဒီမှာ 4.24 ကိုဖြတ်ချလိုက်တာနော်ဒီမှာ 4.24 ကိုဖြတ်ချလိုက်ပြီနော်28ဘူးကိုရောက်သွားတာလည်းသူကအော်တိုဖြတ်ချလိုက်တယ်ဆိုတော့ overboarding မဖြစ်တော့ဘူးပေါ့နော်အဲ့တော့အဲ့တော့အားလုံးကိုကျေးဇူးတင်ပါတယ်နော်နောက်ဗီဒီယိုတွေမှာပြန်တွေ့ကြမယ်ဘိုင်ဘိုင်